အင်းမစ္ဆာကအခုမှလေ့လာတယ်ဆိုရဲစကားကိုပဲအရင်ဆုံးပြန်ပြီးတော့စဉ်းစားကြရအောင်နော်အဲ့တော့အရင်တော့ကသင်ခဲ့ဘူးတယ်အခုမှပြန်ပြီးတော့အခုမှပြန်ပြီးလေ့လာတယ်ဆိုတော့ဒါလည်းတစ်မျိုးပေါ့နော်တခါမှအင်းမစ္ဆာမသင်ဘူးအခုမှစတင်တယ်ဆိုတာလည်းတပိုင်းရှိတာပေါ့နော်အဲ့တော့ဟိုများစွာပြစ်ကတော့အင်းမစ္ဆာကိုငယ်စဉ်ဘဝမှာဆိုရင်သင်ကြားခဲ့ရတယ်အသက်ကြီးတခါပြန်ပြီးတော့လည်းသင်ကြားတာရှိတယ်နော်ဘာကြောင့်ပြန်သင်ရတာလဲအရင်တော့ကသင်ခဲ့ရတာအဆင်မပြေခဲ့လို့လားအပြတ်စဉ်းစားကြပေါ်လာတာပေါ့နော်အင်းစာတင်တော့တင်နေတိုင်းပဲမတက်ဘူးဆိုတာလည်းရှိပြန်ရောအဲ့တော့အခုကစပြီးတော့ပြန်တင်မယ်ဆိုတဲ့လူသားမျိုးอ่ะဆိုဘယ်လိုလူမျိုးဖြစ်တယ်လဲနော်တခါမှမတင်မှုတဲ့လူလားသို့မဟုတ်လားအရင်တော့ကတင်ပြီးပြီမယ်အခုထပ်ပြီးတော့တင်ကျင်တာလားဆိုတော့မိကောင်ကထပ်ပြီးခွဲရမယ်သဘောဖြစ်လာပါတယ်ဆိုကြပါစို့အရင်တော့ကတင်ခဲ့ဘူးတယ်အခုမှပြန်ပြီးတော့တခါထပ်တင်အောင်မယ်ပိုတက်ချင်တယ်ပိုပြီးမှန်ကန်ချင်တော့ထပ်တင်မယ်ဆိုလို့ရှိရင်တော့တင်လို့လည်းရပါတယ်အဲ့တော့ပညာရတစ်ခုဆိုတော့ဘယ်တော့မှဆိုဟိုတင်ကြဖို့အတွက်ရက်ဆိုင်သွားတာမရှိပါဘူး။တေးရတိတင်ကြနေရတာပါပဲ။တင်ဖို့လည်းတို့ရတယ်အားပေးပါတယ်။အဲ့တော့အင်းနစ်စာကိုဘယ်ဟာစတင်မလဲဆိုတဲ့နေရာမှာဆိုရင်အင်းနစ်စာကိုဘယ်လိုအသုံးချမလဲဆိုတဲ့ရည်ရွယ်ချက်ပေါ်လည်းမူတည်ပါတယ်။ဟောစကားပြောတတ်ချင်ပဲလား။သို့မဟုတ်လည်းစာရေးတတ်ချင်တာလား။သို့မဟုတ်လည်းစကားပြောလည်းတတ်ချင်တယ်၊စာရေးလည်းတတ်ချင်တယ်၊စာဖတ်လည်းတတ်ချင်တယ်၊သူများပြောတာလည်းနားဟိုသဘောပေါက်ချင်တယ်၊ရုပ်ရှင်တွေမှာလည်းကြည့်နေသဘောပေါက်ချင်တယ်။အဲ့လိုတတ်ချင်တယ်ဆိုရင်တော့ဒါဟို general english ဖြစ်သွားပြီပေါ့နော်။အဲ့တော့အဲ့ဒါမျိုးဆိုလို့ရှိရင်တော့ four skills ဆိုခေါ်တဲ့စကားပြောတာရောစာဖတ်တာရောစာရေးတာရောဟိုနားထောင်တာအကုန်လုံးကဆိုကျွမ်းကျင်မှုရှိဖို့လိုအပ်လာနေတယ်နော်။ဒါတော့အစင်းကြီးလိုအပ်တာလာလိုချင်တယ်လေဆိုတာလည်းထပ်စဉ်းစားရမယ်။ပါမားပြီလုပ်ငန်းခွင်မှာဆိုရင်ပြောတတ်ဆိုတတ်ရုံမျိုးအစင်းမျိုးပဲလား။သို့မဟုတ်လည်းပဲနိုင်ငံတကာအဆက်ဆံရေးမှာဆိုရှင်အစင်းမြင့်မြင့်စကားပြောချင်လို့လား။ဟောဒါအဲ့ဒီရွေးချက်လည်းအများကြီးစကားပြောပါတယ်။အဲ့တော့ဘာပဲဖြစ်ဖြစ်ဟောအခုကပြန်ပြီးလေ့လာမယ်ဆိုရှင်စကားပြောလေ့လာခြင်းနဲ့ဆိုလို့ရှိရင်တော့ speaking တော့ web ကျွမ်းကျင်ခြင်းနဲ့ဆိုလို့ရှိရင်တော့ grammar ကိုဂရုမစိုက်ပါနဲ့ပြောတာပြောပလိုက်ပါပထမတစ်ဆင့်မှာဆိုရင်ကိုတိတိမြတ်တတ်မြတ်ကိုပြောတာပြောလိုက်မှားရင်မှားနေမယ်မှားမယ်လို့စိတ်ထဲမှာခံစားမယ်ဆိုရှင်စကားကပြောထွက်မလာမှာမဟုတ်ဘူးဆိုတော့မှားသည်ပြည့်သည်မှန်သည်ပြည့်ရဲရဲသာပြောချပလိုက်စကားပြောရဆိုအဓိကအဖြစ်သူနဲ့ကိုနဲ့နော်နားထောင်သူနဲ့စကားပြောသူချမှာဆိုရင်ဒီ communication ကိုခေါ်တဲ့ဆက်ဆံရေးရဆိုရှိသွားဖို့ပဲလိုတယ်အဲ့တော့ grammar ကိုဂရုစိုက်စရာမလိုဘူးဒါပေမဲ့အဲ့လိုမဟုတ်တော့ဘဲနဲ့စကားပြောတယ်လည်းမဟုတ်ပါဘူးစာရေးဖို့လည်းဖြစ်လာပြီဆိုပါစို့နော်စာဖတ်ဖို့လည်းဖြစ်လာပြီဆိုလို့ရှိရင်တော့အဲ့တခါဘာသာပြန်ဖို့လည်းဖြစ်လာပြီဆိုပါစို့ဒါမျိုးဆိုလို့ရှိရင်တော့ grammar ကိုမသိလို့မရတော့ grammar တက်ကိုတက်မှရမယ်သဘောဖြစ်လာမယ်အဲ့တော့အခုမှစပြီးတော့ဟိုအင်းနစ်စာတင်မယ်ဆိုရဲလူဟာဆိုရှင်အရင်တော့တင်ခဲ့ဘူးတယ်အခုလည်းဟိုထပ်ပြီးတော့တင်ကျင်သေးတယ်ဆိုရင်ခုနပြောတဲ့ရည်ရွယ်ချက်ကဘယ်လိုရည်ရွယ်ချက်ရှိတယ်လဲပေါ့မူတည်ပြီးတော့လေ့လာဖို့လိုအပ်ပါလိမ့်မယ်လုပ်ငန်းခွင်သုံးအနေနဲ့ကအင်္ဂလိပ်စာကိုလေ့လာတဲ့အခါမှာဆိုရင်စကားပြောလဲရှိမယ်ပြီးတော့စာရေးစာဖတ်လဲရှိမယ်အဲ့ဒီကြောင့်ကိုနည်းနည်းလေးမပြောခင်မှာဆိုရင်တခြားကျောင်းလေးတစ်ခုနည်းနည်းလေးပြောစာရှိနေတယ်တို့ရဲ့တကယ်ချင်းတယောက်ကဘာလဲဆိုရှင်ဂျပန်မှာနေတယ်မြန်မာလူမျိုးတယောက်သူကဆိုရင်အလုပ်လုပ်တဲ့ကုမ္ပဏီကဂျပန်ကုမ္ပဏီဒါပေမဲ့ဂျပန်ကုမ္ပဏီမှာဆိုရှင်ဘာလိုအပ်တယ်ဆိုတော့အင်္ဂလိပ်စကားပြောကျွမ်းကျင်တဲ့လူသို့မဟုတ်လည်းအင်္ဂလိပ် or စာရေးစာဖတ်ကျွမ်းကျင်လူတယောက်ကအလို့ရှိခါကြတော့တကယ်ချင်းကသွားလျှောက်တော့အလုပ်ရသွားတယ်မြန်မာလူမျိုးတွေမှာဆိုရှာရှာပါပါကုမ္ပဏီဝန်ထမ်းဖြစ်တဲ့လူစားမျိုးပေါ့နော်။သူကဘာကိုလေ့လာလဲဆိုတော့ business english စာရေးသားတာကိုသူလေ့လာတာ။သူကငကောကစကားပေါ့နည်းနည်းပါးပါးရပြီးသားဆိုတော့မလို့တော့ဒါပေမဲ့စာရေးရပြီဆိုတော့ grammar မှန်တော့မယ်။အဲ့တော့ grammar မှန်ရမယ်အသုံးအနှုန်းတွေမှန်ဖို့လိုအဲ့ဒါဒါကိုပဲသူလေ့လာတော့အခုသူမကြခင်မှာသူနှစ်ပေါင်း၄စရာလုပ်ပြီးရခါကူမကြခင်မှာဆိုသူပြင်ဆင်ယူတော့မယ်။ကုမ္ပဏီမှာဆက်ပြစ်လုပ်ရတယ်အော်ဒီကလုပ်ငန်းခွင်နဲ့ပတ်သက်တဲ့ဘုဒ္ဓတရားတခုပေါ့နော်။အော်ကိုလုပ်တဲ့လုပ်ငန်းခွင်မှာဆိုရင်ဘယ်လိုအင်းနစ်စာကိုဘယ်လိုသုံးချမလဲဆိုတာအဲ့ဒီပေါ်မူတည်ပြီးတော့အင်းစာကိုလေ့လိုက်ရင်ပိုကောင်းမယ်လို့အချိန်ကုန်တတ်တာမယ်လို့တော်တင်တယ်နော်။ကိုယ့်ရဲ့လုပ်ငန်းခွင်မှာဆိုရင်စကားပြောတတ်တတ်ကိုပဲသူအသုံးချမယ်ဆိုရင်တော့ speaking ကို speaking ကိုပဲလေ့လာပါ။ဒါစိမ့်မမလေ့လာပါနော်။ရုပ်ရှင်နည်းနည်းကြည့်ပါနားထောင်ပါနော်။အစ်ချပြောတဲ့စကားတွေကိုအထုခိုးပါနော်။လေယူလေသိမ်းကိုအထုခိုးပါဒါ speaking နဲ့ပတ်သက်ပြီးတော့ပေါ့နော်။ grammar ကိုဂရုမစိုက်နဲ့အမှားရမှားမယ်မမထင်လို့ဆိုစိတ်ကထင်ပြီးလို့ရှိရင်တော့စကားပြောထွက်လာမှာမဟုတ်ဘူး။ဒါပေမဲ့အဲ့လိုမဟုတ်ပဲနဲ့ကုမ္ပဏီမှာဆိုရင်စာရေးရမယ့်အလုပ်မျိုးစာဖတ်ရမယ့်အလုပ်မျိုးဖြစ်လာပြီဆိုရင် grammar ကိုတကယ်နားလည်ဖို့လိုလာတယ်။ပြီးတော့ business english ရဲ့အသုံးအနှုန်းတွေရှိပါတယ် expression တွေ။ဒါတရားတွေကိုလည်းပဲမှတ်မှတ်ကန်သိထားဖို့လိုတယ်။မှတ်မှတ်ကန်အသုံးချဖို့လိုအပ်ပါတယ်။ဒါ speaking နဲ့ဟို grammar ဘယ်လိုကွာခြားလဲဆိုတဲ့အကြောင်းပေါ့နော်။ဆိုတော့ကိုလိုချင်တဲ့ကိုဖြစ်စေခြင်းနဲ့ရည်မှန်းချက်ပေါ်မူတည်ပြီးတော့ခွဲပြီးစူးစမ်းတာပို့ပြီးထိရောက်မယ်လို့ထင်ပါတယ်။စ
sorry ဆိုတဲ့အင်းနဲ့စကလုံးကိုအချင်းကြီးအမျိုးမျိုးပေါ်မူတည်ပြီးတော့သုံးဆွဲရတာဖြစ်ပါတယ်ဒါဆိုရင်လူကြီးလူကောင်းဆန်တဲ့လေးစားမှုကိုဖော်ပြတာဖြစ်တဲ့အတွက်ကြောင့်အခါခွင့်ကြုံတိုင်းပြောတင်ပါတယ် sorry လို့ပြောမယ်ဆိုရင်လူတော်များများကနားလည်ကြပါတယ်နော်လူတိုင်းနားလည်လို့လို့ပြောလို့ရပါတယ်အဲ့လုပ်ငန်းခွင်နဲ့ပတ်သက်လာပြီဆိုလို့ရှိရင်တော့ဒီမိမိရဲ့လုပ်ငန်းခွင်မှာကိုယ့်အထက်ကလူကြီးဒါမှမဟုတ်လုပ်ငန်းပါတနာကိုတောင်းပန်စကားအနေနဲ့ sorry ကိုပြောမယ်ဆိုပါဆိုနော်အဲ့တော့အဲ့ဒီခါကျအချင်းကြီးကမထူတော့ဘူးလုပ်ငန်းခွင်ဖြစ်သွားပြီးပြီးတော့လည်းပြောရမယ့်လူကလည်းကိုယ့်အထက်ကလူကြီးဖြစ်နေတယ်ပြီးတော့အတို့မို့လဲစီးပွားရေးမှာအရေးပါတဲ့လုပ်ငန်းပါတနာတွေဖြစ်နေမယ်အစရှိတပြည့်ပေါ့နော်အဲ့တော့သူတို့ကိုကိုယ့်ဘက်ကတောင်းပန်တဲ့ခါကျတော့နံပါတ်1ဖြစ်ဖို့က formal ဖြစ်ဖို့ပါပဲ formal english ပေါ့နော်formal sra ba ko le so sa saka ne pyo da wo so lu da ba be na so lo sa saka shi me ayat 3 saka shi me ei ma ni lo shin no ayat 3 saka pyo lo ya da ba no so da i me lou ngan khwin ma ja lo ma ya da wo upama ta khu so ba so na a phi ne ta ne ya song ja de ba ma le so lo ho lou ngan khwin ma be song ne so ja ba so na a phi ga md ta ga aku ma a lou win ga da lu အဲ့တော့တားကနေပြီးတော့အဖေကိုလုပ်ငန်းခွင်မှာကြာတော့အိမ်မှာပြောတယ်လို့အဖေကြီးဘာဖြစ်တယ်ညာဖြစ်တယ်သွားပြောလို့မရဘူးနော်လုပ်ငန်းခွင်မှာဆိုလုပ်ငန်းခွင်ရောက်အဖေက MD ဆိုရင် MD ခင်ဗျားဆိုပြီးတော့သူပြောရတော့မှာပဲဒါအရက်သုံးစကားနဲ့စာစကားခွာခြားတဲ့ဟိုအကြံပြင်းရှင်းပြတာပါ sorry ကိုခုနကအရက်သုံးစကားနဲ့ပြောလို့လည်းရတယ်လူတိုင်းပြောလို့ရတယ်ဒါပေမဲ့လုပ်ငန်းခွင်မှာကြာတော့စာစကားပြောဖို့လိုအပ်ပါတယ်စာစကားဖြစ်တယ်ဆိုတော့ဘာဖြစ်လာလဲဆိုတော့နံပါတ်1 grammar ကမှန်မှုလိုအပ်လာတယ် grammar မှားလို့မရတော့ပါဘူးဒါအမှန်တန်အရေးကြီးတဲ့ကိစ္စပါ။အဲ့တော့ grammar မှန်ကန်ဖို့ရရှိရမယ်ပြီးတော့ sorry ကိုအသုံးပြရတဲ့အခြေအနေလည်းရှိပါတယ်။အခြေအနေတိုင်းမှာဆိုရင် sorry ကိုပြောလို့မရဘူး။တခြားစကားပြောဖို့လည်းလိုအပ်တာလည်းရှိကောင်းရှိနိုင်ပါတယ်နော်။အဲ့တော့ English စာနောက်တစ်ခုကတော့ English စာစကားပြောတဲ့အခါမှာဆိုရင်အမြဲတမ်းပဲသူက short form ပေါ့နော် contracted form နဲ့ပြောလို့ရှိတယ်။ဥပမာဆိုရှင် I am sorry ဆိုတာစာရေးလို့ရတယ်။ဒါပေမဲ့စကားပြောတော့က I am လို့မပြောတော့ဘဲနဲ့ I'm sorry ဆိုပြီးတော့ပြောတာမျိုးရှိတာပေါ့နော်။အဲ့တော့ဒါကတော့အတူကောပြင်းနေဆိုစကားပြောရတာ၃နဲ့တိုင်းပါဆိုတော့အကြမ်းများအပြင်ပေါ့နော် sorry နဲ့တွဲသုံးတဲ့ grammar ပုံစံလေးတွေကိုလေ့လာကြည့်ရအောင်နော် sorry ကိုပုံမှန်သုံးနေဆိုရင် subject နဲ့ verb to be ရဲ့ sorry ရဲ့ဒီသုံးခုတတွဲရှိပါတယ်နော်ဥပမာဆိုကြပါစို့ I am sorry ဆိုရင်ပေါ့ I'm sorry I am sorry ဆိုပြီးတော့ပုံစံတစ်ခုရှိပါတယ်နော်တကယ်ပြောကြည့်တော့ I'm sorry ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ဒီနေနေလေးရှုပ်ထွေးတော့အပိုင်းပါလာတယ်။ဝါကြတချောင်းမှာပဲ class တစ်ခုပါလာတယ်။ဒီ class 2ပါရဆိုမှဒီ class ကဘာမှရှိလဲဆိုတော့ subject predicate ရဲ့အနောက်မှာရှိမယ်။နော်။ subject predicate ဆိုတာပဲအရင်ဆုံးထပ်ပါနည်းနည်းရှင်းပြပါဦးမယ်နော်။ဥပမာဆိုပါဆိုကျွန်တော်လမ်းလျှောက်သည်ဆိုရင် I walk. I ဆိုတာ subject ဖြစ်တယ်။ walk ဆိုတာကလမ်းလျှောက်သည်ဆိုတာ predicate ဖြစ်တယ်နော်။အဲ့ဒီ subject နဲ့ predicate အနောက်မှာပဲတစ်ခါထပ်ပြီး class တစ်ခုရှိသေးတယ်။များသောအားဖြင့်ကတော့ that class ပေါ့နော်။ဒါတစ်ခါလေးမှာ that ကိုထည့်တစ်ခါလေးမထည့်ဘူးပေါ့။အဲ့တော့အခုဥပမာတစ်ခုပေးမယ်ကျွန်တော်စိတ်မကောင်းဖြစ်မိပါတယ်ဆိုရဲကြောင့်ကျွန်တော်ခဏကိုပြောခဲ့တာပဲလေဆိုစကားမျိုးပေါ့နော် I've said I'm sorry အဲစာရေးမယ်ဆိုတော့ I have said I am sorry နော်တတိကြီးရဟိုရေးမယ်ဆိုရင်တော့ I have said that I am sorry ပေါ့ဒါပေမဲ့စကားပြောတဲ့အခါအဲ့လိုမဟုတ်တော့ဘဲနဲ့ I've said I'm sorry ဆိုပြီးစကားပြောတယ်ဒါနံပါတ်1ချက်ပေါ့နော် subject ကဘာမှရှိတဲ့ sorry ကဘာမှရှိတဲ့ဆိုရဲနေအကြောင်းပေါ့အတူကဘာလဲဆိုတော့ sorry ကိုတုံးတဲ့ခါမှာဆိုရှင် sorry တော့မှာဆို for ထဲတာရှိမယ် sorry တော့မှာ about ထဲတာရှိမယ်အဲ့ဒီအကြောင်းလေးပေါ့နော်ဥပမာဆိုပါဆိုအကျွန်တော်နောက်ကျတဲ့အတွက်ကြောင့်ကျွန်တော်စိတ်မကောင်းဖြစ်ရပါတယ်နော်တောင်းပန်ပါတယ်ဆိုတဲ့စကားပြောချင်ပါတယ် I'm sorry for my being late ဆိုတော့ sorry တော့မှာ for ကိုတုံးသွားတာမျိုးပေါ့နော်အဲဆိုကြပါဆိုယထာသွားတာယထာကဒါလာနောက်ကျနေတယ်နော်အောက်ကြနေတဲ့အကြောင်းရပါယထာလားနှေးသွားတာနှေးနေလို့နော်ယထာနေတော့ခရီးတယ်တွေကလည်းစိတ်မရှိဘူးပေါ့နော်အဆင်မပြေဖြစ်ရရှိအဲ့ဒီအကြောင်းလေးကို sorry နဲ့ပြောကြည့်မယ်ဆိုတော့ the train will be moving shortly we are sorry for this inconvenience ထပ်ပြောကြည့်မယ်နော် the train will be moving slowly we are sorry for this inconvenience ယထာကဖြည်းဖြည်းလေးသွားတဲ့အတွက်ကြောင့်အဆင်မပြေဖြစ်ရတာကိုတောင်းပန်နေဆိုတဲ့အကြောင်းကိုတာဝန်ရှိသူကပြောသွားတာsorry တမှာ forte မယ် sorry တော့ about ထဲလည်းရှိပါသေးတယ်နော်ဥပမာဆိုပါဆိုခင်ဗျားကိုကျွန်တော်ကနေပြီးတော့ဟိုဒုက္ခတွေတော်တော်ပေးမိခဲ့တယ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်စိတ်မကောင်းဖြစ်ရပါတယ်ကျွန်တော်တောင်းပန်ပါတယ်ဆိုတဲ့အကြောင်းမျိုးပေါ့နော် I'm sorry about the trouble I've caused you နောက်တစ်ခုတစ်ပြောပါဦးမယ်မနေ့ကကိစ္စတစ်ခုပေါ့နော်အဲ့ဒီမှာဆိုရင်ကျွန်တော်အမှားသွားတာရှိတယ်နော်
တောင်ဆွဲတငယ်ချင်းကိုသူကစကားပြောတာပေါ့တောင်ကြီးတဲ့မနေ့ကကိစ္စကအရန်ကိုတောင်းပါမှလည်းအဲတော့ဒါဒီအားလုံးအားဆိုငါရဲ့အမှားပါပဲဆိုတဲ့အကြောင်းလေးပြောချင်တယ်နော် Tom I'm sorry about last night it was all my fault ဒါအားလုံးကငါအမှားတွေပါပဲနော်အဲ့လိုပြောတဲ့ခါမှလည်း I'm sorry ကိုတုံသွားတာပေါ့နော်နောက်တဲ့ sorry ပုံစံတစ်မျိုးကပါလဲဆိုတော့ dead clause ပါပဲ dead clause ကိုထည့်တဲ့ပုံစံဖြစ်တယ်အခင်ဗျားကခရီးသွားခဲ့တာခင်ဗျားဒုက္ခတော်တော်လေးရောက်သွားတာနော်ခဲခဲခရီးသွားလာခဲ့ရဒီအကြောင်းကိုကျွန်တော်ကြားလိုက်ရတာကျွန်တော်စိတ်ထဲမှာစိတ်မချမ်းသာလိုက်တာဝမ်းနည်းလိုက်တာနော်ဒါတောင်းပန်စကားမဟုတ်ဘူးနော်အဲ့တော့အဲ့ဒါမျိုးပြောချင်တယ် sorry ကိုပြောပါတယ် I'm sorry that you had such a difficult journey ဒီလိုပဲအဲ့တော့ခင်ဗျားကိုကျွန်တော်ဟိုနေရာမှာမတွေ့ခဲ့ဘူးလေမတွေ့တော့ကျွန်တော်ဟိုတောင်းပန်ပါတယ်ပြောချင်တော့ oh I'm sorry I didn't see you thereဒီလိုပဲနောက်တစ်မျိုးထပ်ပြောလို့ရပါသေးတယ် I really sorry တကယ်စိတ်မကောင်းဖြစ်မိတာ that I forgot about our appointment yesterday မနေ့ကငါတို့ချင်းဆူထားခဲ့ကြတယ်ဒါကငါမေ့သွားတယ်ဒီမေ့သွားတော့ငါတကယ်ပဲစိတ်မကောင်းမိပါတယ်တကယ်ပဲငါတောင်းပန်မိပါတယ်ဆိုတဲ့အကြောင်းပေါ့နော်နောက်ဆုံးအမျိုးအစားကတော့ I'm sorry you ill I hope you get well soon ခင်ဗျားကနေမကောင်းဖြစ်တာသိရတဲ့ကြောင့်ကျွန်တော်စိတ်မချမ်းသာပါဘူးI hope you get well soon. မကြခင်ပြန်လည်နေကောင်းလာမယ်လို့ကျွန်တော်ညွှန်နေပါတယ်နော်။ဒါကတော့ sorry ကိုတဲ့နဲ့တွေ့တဲ့ပုံစံမျိုးပေါ့နော်။နောက်နံပါတ်၄မျိုးစာကိုနည်းနည်းထပ်ပြောပြောချင်ပါတယ်။အဲ့ဒါကဘာလဲဆိုတော့ sorry ကမှဆိုဒီတစ်ခါ to လိုက်တဲ့ပုံစံပေါ့ sorry to go, sorry to sleep, sorry to eat အစားချစ်တွေ to plus verb တုံးတဲ့ပုံစံမှာခဏထပ်ပြီးတော့နေမကောင်းဖြစ်တာကိုသိရတော့ကျွန်တော်စိတ်မကောင်းလိုက်တာ I'm sorry to hear you have been ill againI'm sorry to say that the project spawning has been cancelled. The project that DC Magine ပတ်သက်ပြီးတော့ဘဏ္ဍာငွေထောက်ပံ့တဲ့ကိစ္စအားဆိုရင်ဒါ cancel ဖြစ်သွားတယ်။ပြန်ဖြတ်လိုက်ပြီဆိုတော့သိရတော့ကျွန်တော်အဲ့ဒီအကြောင်းကိုပြောရမှာခင်ဗျားကိုစိတ်မကောင်းပါဘူးဆိုတာဖြစ်ပါတယ်။အဲ့တော့ကျန်တဲ့ပိုင်းလေးတွေနည်းနည်းရှင်းပြထားတာရှိပါတယ်ဖတ်ကြည့်ပါနော်။နောက်အမျိုးအစားတစ်ခုက sorry ကိုမမတုံးတဲ့ဆိုတော့ verb ရဲ့အနောက်ရှေ့ verb ရဲ့အနောက်မှာတုံးတာပေါ့နော်။အဲ့လို verb ရဲ့အနောက်မှာတုံးတာသုံးမျိုးရှိပါတယ် feel sorry seem sorry sound sorry ဆိုသုံးမျိုးရှိတာပေါ့နော်အဲ့တော့ကျွန်တော်အမားလုပ်မိရတဲ့ကြောင့်ကျွန်တော်အားဆိုရင်စိတ်မကောင်းတာခံစားရပါတယ် I feel sorry for my mistake အဲ့တော့ကလေးတွေတွေ့ကျွန်တော်စိတ်မကောင်းဖြစ်မိရခံစားရပါတယ်ဒါကလေးတွေအားဆိုရင်တကယ်တော့ကြမ်းတမ်းတဲ့ဘဝတွေကိုရင်ဆိုင်နေကြရတာအဲ့ဒီကြောင့်လည်းအင်္ဂလိပ်လိုပြောမယ်ဆိုပါဆို I feel sorry for the kids too they've had a hard timeဒီလိုအခြေအနေမှာရှိတဲ့လူတွေအတွက်ကျွန်တော်တိတ်ကိုစိတ်မကောင်းဖြစ်မိပါတယ် I feel so sorry for people in that situation ဒီပုံစံကတော့ feel ကမှ sorry ကိုထည့်တဲ့ပုံစံပါအလားတူပဲ seem ဆိုတဲ့နောက်မှာလည်း sorry ကိုထည့်လို့ရပါသေးတယ် seem ဆိုတာကတော့ပုံသဏ္ဍာန်ရှိတာအတွင်သဏ္ဍာန်ရှိတာနော်အဲဒါမျိုးကိုခေါ်တယ်ဥပမာဆိုပါဆိုခဏအိမ်မှာမွေးထားတဲ့ဟိုအိမ်မှာအလှမွေးတဲ့ငါးကလေးဟာဆိုရင်ပြေးသွားတယ်ဆိုပါဆိုအဲ့တည်းခင်ဗျားဆိုရင်ဝမ်းနည်းနေပုံရတယ်အဲ့ကြောင့်ပြောမယ်ဆိုရင် you seem sorry about the loss of your pet fish သူတို့ပဲအလားတူပဲ sound ဆိုနောက်မှာလည်းပဲ sorry ကိုထည့်လို့ရပါတယ် sound ဆိုတာအတန်ထွက်လာပြီပေါ့နော်ဘလို့အတန်ထွက်လဲဆိုတော့ sorry ဆိုတဲ့အတန်ထွက်လာတယ်အဲ့တော့စိတ်မကောင်းဖြစ်မိတဲ့အတန်မျိုးဆိုတာလေရေးဘူးရပြောကြတယ်ဒါပေမဲ့ထူးခြားတဲ့အတိပ္ပယ်လည်းရှိပါသေးတယ်ဥပမာဆိုပါဆို he sounded sorry that he couldn't help meသူကဆိုရင်သူပြောတဲ့လေတံကဘာလို့ဖြစ်လဲဆိုတော့သူကျွန်တော်ကိုမကူညီနိုင်ဘူးနော်အဲ့ဒီလေတံထွက်နေတယ်မကူညီပါဘူးလို့ပြောတာမဟုတ်ဘူးဒါပေမဲ့စကားမှာပါတဲ့လေတံကမကူညီနိုင်ဘူးဆိုတဲ့လေတံထွက်နေတယ်အဲ့တော့အဲ့ဒါမျိုးဆိုရင် sound sorry ဆိုတဲ့ပုံသုံးပါတယ်နောက်တစ်ခုကပို့ပြီးတော့ခက်ခဲမဲ့ဟိုအသုံးတစ်ခုပါဒါကဘာလဲဆိုတော့ you sounded very sorry for yourself on the phone မြန်မာလိုရေးပြထားပါတယ်ဖုန်းထဲမှာမင်းလေတံကတော့မင်းကပဲမှန်တဲ့လေတံမျိုးယုတ်တည်းဆိုရှင်ဒါရမှားနေတယ်လို့ထင်ရတယ်တကယ်တော့ sound sorry နောက်မှာဆိုရှင် for yourself အမှုပါလာခဲ့ပြီဆိုရင်အတိအပဲကသူကပဲပြောတာမှန်တယ်တစ်ဖက်လူပြောတာမှားတယ်ဆိုတာကိုမတိမတာနဲ့တော်ရပြီးတော့သူပြောတဲ့သဘောလေးတန်မျိုးဆိုရှင်တော့ဒီစကားမျိုးတုံးပါတယ်ဒီသုံးမျိုးကတော့တော်တော်ခက်ပါတယ်အဲ့တော့ sorry ကတာမအပြင်လွယ်တယ်လို့ဆိုကြပေမဲ့ဒီလိုမျိုးဟို expression တွေမှာတော့ sorry ကခက်ခဲတဲ့အသုံးမျိုးဖြစ်လာပါတယ်နောက်တစ်ခုကတော့ say sorry ဆိုတဲ့အမျိုးအစားဖြစ်ပါတယ်say sorry ဆိုတော့တောင်းပန်စကားပြောခိုင်းတာကိုခေါ်ပါတယ်နော်အဲ့တော့ဥပမာဆိုရှင် please don't say sorry after you made a mistake or failed to do well at work
လုပ်ငန်းခွင်မှာဆိုရင်အမားတစ်ခုလုပ်ပြီးသွားပြီဆိုပါစို့ပြီးတော့ဒီလုပ်ငန်းခွင်မှာကောင်းကောင်းမလုပ်နိုင်ဘူးဆိုပါစို့အဲ့လိုမျိုးကိစ္စတွေမြင်ပါဆိုရင် sorry ဆိုတဲ့တောင်းပန်စကားကိုမပြောပါနဲ့ဆိုတဲ့၄ပြရပါတယ်နော်အဲ့တော့ဒီ pattern တွေထဲမှာဆိုရင် grammar ဘက်ကပေါ့နော် pattern ထဲမှာဆိုရင်နောက်ဆုံးအမျိုးအစား sorry နောက်မှာဆိုရင် now လိုက်တဲ့ပုံစံပါအားဖြင့် sorry ရာဆိုရှင် now ရဲ့ရှေ့မှာရှိတယ်ဆိုတာ sorry ကိုရင်ကသူက adjective ဖြစ်တဲ့အတွက်ကြောင့်နောက်ဘုနောက်ရှိမှာထားပြီးသုံးလို့ရပါတယ်ဒီလိုပုံစံမျိုးဆိုရင်တော့ sorry อ่ะဘာဖြစ်သွားလဲဆိုတော့ဒီအခြေအနေမြင်ကွင်းအနေနဲ့ပတ်သက်ပြီးသုံးတာမျိုးရှိပါတယ်ဥပမာကြည့်ပါ they were a sorry sight dressed in rags and so weak they could hardly stand up မြင်ကွင်းကတော့တဲ့ sorry sight ပါပဲ sight ကမြင်ကွင်းနော် sorry sight ဆိုတော့တကယ့်ကိုစိတ်မချမ်းသာကြဝမ်းနည်းစရာစိတ်မကောင်းကြမြင်ကွင်းပါပဲတဲ့ဘာကြောင့်လဲဆိုတော့ယူရီယာ dressed in ragsဆုပ်ဆုပ်ပြက်ပြက်ဒီဝစားစီရင်ထားတယ် and ပြီးတော့သူတို့ဟာဆိုရှင် fail to do so and so weak they could hardly stand up မတက်ကိုမရနိုင်လောက်အောင်ကိုပဲသူတို့ဟာဆိုအင်းအားတွေလက်ပါနေပါတယ်နော်ဥပမာဆိုဒုက္ခတဲ့စခန်းကိုရောက်သွားတဲ့ဆိုပါဆိုအဲ့ဒီခါမှာတချို့လူတွေဟာဆိုဆုပ်ဆုပ်ပြက်ကိုဝတ်ထားရတယ်စားကြမရှိတော့အားနေနေကြတယ်အဲ့ဒီမြင်ကွင်းကိုမြင်ရမယ်ဆိုတာစိတ်မချမ်းသာမြင်ကွင်းကိုမြင်ရတာပေါ့နော်အဲ့လိုမျိုးစီတို့ဘယ်လိုပြောမလဲအခုပြောတဲ့ပုံစံမျိုးပြောလို့ရတယ် they are a sorry sight ပြောလို့ရတယ်နော် okay လမ်းပေါ်မှာဆိုရှင်အာလူတွေကစီမဲကမ်းအမိုက်တွေပြစ်ထားတာရှိမယ်ကွန်ကရစ်ထွေးထားတာရှိမယ်နော်ဒါတကယ်တော့ဒါတွေကမလုတင်ပါဘူးမလုတင်မဲ့တချို့လူတွေကလုတ်ထုတ်သုံးသွားတာရှိတော့ဒါဆိုတကယ်ကိုဒီလူကြီးကြီးမှုအတွက်ထိခိုက်တဲ့ကိစ္စတစ်ခုပဲအဲ့လိုပြောမယ်ဆိုရင်ပြောလို့ရတယ် they are a sorry sight ပြောလို့လည်းရတယ်ဒါစကားပေါ်မှာဆိုလူတွေစုပြုံပြီးတိုးတက်တယ်ဆိုပါဆိုဒါဒီမြင်ကွင်းကြီးကလည်းတိတ်ပြီးတော့စိတ်ချမ်းသာစွာကောင်းတဲ့မြင်ကွင်းမဟုတ်ဘူးဆိုပါဆိုပြောလို့ရတယ် they are a sorry sight ပြောလို့ရတယ် sorry sight ပြီးတော့ sorry situation ဆိုလည်းပြောလို့ရတာမျိုးပေါ့ဒါ sorry နဲ့ပတ်သက်ပြီးတော့အကြံဉာဏ်ရှင်းပြတာပါအဲ့တော့အခုဆိုရင်ပဲဒါ sorry နဲ့ပတ်သက်ပြီးတော်တော်များများတည်လာပြီပြောတော့တာလွယ်လွယ်လေးပါပဲတကယ်တော့ sorry နဲ့ပတ်သက်တော့အချင်းပြောကြရအများကြီးရှိနေတာတွေ့ရမယ်နော်အဲ့တော့ sorry ကိုအဲ့ရစကားပဲပြောပြောစာစကားပဲပြောပြောပေါ့နော်ပြောကြရရှိရဲ့အဲ့ဒါလည်းဘယ်လိုပဲပြောပြောအခြေအနေပေါ်မူတည်ပြောဆိုရတာရှိပါတယ်နော် sorry ကိုတုံးတဲ့အခြေအနေတချို့ကိုလည်းမင်းလေးချက်ပြောပြောပြောကြင်ပါတယ်ဟုတ်တခါလေးမှဆိုရှင်လူတယောက်တယောက်ကဆိုထိမိခိုက်မိသွားတယ်ဆိုပါတော့အာထိမိကတိုက်မိသွားတယ်တောင်းပန်ပေးရရတယ် sorry ဆိုပြောကြတာပဲနော်ဒီလိုပဲနော်အဲ့တော့တောင်းပန်တဲ့ခါမှဆိုရင်တစ်ဖက်လူကဘာလုပ်လဲဆိုတာတိပိတာအဲ့တော့စပြစ်ကိုတိပိတာဆိုတော့စပြစ်ကိုမထက်လဲရတာရတယ်ဒါအရပြောစကားမှာပေါ့နော်အပေါ်မှာဆိုပါတော့ A နဲ့ B နဲ့အပြန်လန်စကားပြောကြတယ်။အဲတော့ A ကဘာလို့ပြောလဲဆိုတော့ That's my foot you stepping on. A အဲ့ဒါငါးချီတော့ပဲ။မြေတက်နေတာငါးချီတော့ပဲဆိုတော့အမှန်တော့ဘောကတက်နေတာဆိုတော့အဲ့တော့ပေါ်ပြန်ပြောရတာပေါ့နော်။ဘာလို့ပြောလဲဆိုတော့ Sorry really. ဒါ Sorry ကိုအသုံးနေလို့ပေါ့နော်။ဒီလိုအခြေအနေမှာအသုံးတာမတော်တဆဖြစ်တဲ့ခါဆိုရင်တောင်းပန်ရတဲ့သဘောမျိုးပေါ့နော်။နောက်တစ်ခုကငင်းဆန်တာငင်းဆန်တဲ့အခါသဘောထားမတိုက်ဆိုင်ရကမှဆိုလေ no လို့ပြောနေရတယ်ဒါပေမဲ့ no လို့မပြောဘဲနဲ့ sorry လို့ပြောလိုက်တယ်ဒါလို့လည်းရှိတတ်တယ်ပေါ့နော်အာဥပမာဆိုပါတော့ I'm sorry but I think you made a mistake မင်းအမှားတစ်ခုလုပ်တယ်လို့ငါထင်ပါတယ်နော်အဲ့တော့အဲ့ဒါမျိုးမှ I'm sorry တုံးတယ်အခုကတော့တယောက်ကြစကားပြောကြတယ်ပြောကြခါမှဆိုရင်သဘောထားကြီးမတိုက်ဆိုင်ကြောက်ခွဲတယ်အဲ့ခါကျ no လို့ပြောလိုက်မယ်ဒါပေမဲ့ no လို့ပြောမယ်ဆိုတာပိုပြီးသူ့နဲ့ပိုပြီးရင်ကြီးတဲ့စကားသုံးလုံးတစ်ခုရှိပါတယ်အဲ့ဒါပါဆိုတော့ I'm sorry I can't agree အဲ့လိုပြောတော့တစ်ဖက်ကပိုပြီးတော့ဟိုနည်းနည်းခံတတ်တာသွားတာပေါ့နော်ဟောမီဒီစကားကပါဆိုတော့လုပ်ငန်းကမှသုံးတဲ့စကားဖြစ်သွားတယ်ဒီလိုပြောလို့ရပါတယ်အထက်ရရှိကနေကိုယ်ပြောတယ်သူကအထက်ရရှိကတော့အော်အထက်ရရှိဆိုရတဲ့ပဲသူကကိုယ့်ကိုအနိုင်တက်ပြောလို့တော့မရတာရှိတာပုံမျိုးပေါ့နော်တစ်ဖက်ကမိမိနေနဲ့ပြန်ပြီးတော့သဘောတူတယ်ဆိုရဲသဘောမတူဆိုလည်းပြန်ပြေးခွင့်လည်းရှိပါသေးတယ်တော့အဲ့တော့အထက်ရရှိကပြောတဲ့ခါမိမိကသဘောမတူဆိုပါတော့သူပြန်ပြောလို့ရပါတယ် I'm sorry I can't agree ဒီလိုပြောမယ်ဆိုပြောလို့ရတယ်ဒါလုံငန်းခွင့်သုံးလို့အဆင်ပြေပါတယ်နောက်တစ်ခုကဘာလဲဆိုတော့ယဉ်ကျေးစွာငင်းဆန်တဲ့ခါမှာဆို sorry ကိုသုံးလို့ရတယ်အဥပပါဆူကြပါဆိုဒီအဆောက်အဦတွေကိုဝင်မလာရဘူးဒါတာမြင့်ထားတဲ့နေရာဒါနဲ့ဟေးမင်းမဝင်ရဘူးသူကအမေပေးလို့မကောင်းဘူးဆိုတော့ဘယ်လိုပြောရလဲဆိုတော့ယင်းကြီးသူပြောရမယ်ဝင်လို့မရပါဘူးခင်ဗျားဆိုပြောရမယ်ဘယ်လိုပြောလဲဆိုတော့ sorry you can't go in there ခင်ဗျားအထက်ကိုဝင်လို့မရပါဘူးခင်ဗျားဆိုပြီးတော့နော် sorry ဆိုတဲ့စကားကိုသုံးလို့ရှိပါတယ်ဟုတ်အတခါလေးကြတော့လည်းဘာလို့အပြန်အလှန်စကားပြောရခါတစ်ဖက်လူကပြောတဲ့စကားကိုကတတိယနားမလည်လိုက်ဘူးနော်နာမည်လိုက်ပြုဆိုချင်တာပြန်ပြောစီခြင်းတဘောပေါ့နော်အဲ့ဒီခါမှဆိုတဲ့မေတ္တာရက်ခံပေးရတာပေါ့ဒီလိုခါမှလည်းပဲဟို sorry ဆိုတဲ့စကားကိုတုံ့ပြန်ရှိပါတယ်ဟုတ်အဥမာပီတာနဲ့ဆူဇန်စကားပြောရဲဆိုပါဆိုနော်
်ပီတက်ကပီတက်ကပြောတယ်ဟိုကောင်တော့နောက်ကျနေပြီเนาะ he's late အဲပီတာပြောတယ်ဟိုကောင်နောက်ကျနေပြီ he's late ဆိုတာကိုစူဇန်ကကောင်းကောင်းနားမလည်ဘူးဘာလို့ဘလို့ပြောမလဲ sorry အဲပြော sorry ဆိုတဲ့အတိုင်းပဲအဲ sorry ဆိုမှအတန်အမြင့်သွားမယ်เนาะအတန်မြင့်တဲ့ဆွဲတဲ့ဘောကဘာလဲဆိုတော့မေးခွန်းဆွဲတဲ့ဘောရှိသွားတယ် sorry မင်းဘာပြောတာလဲငါထပ်ပြန်ပြောပါဦးအဲ့တော့ဟိုကောင်ပီတာဆက်ပြောတယ် I said he's late အာပြောတာကတော့ तू နောက်ကျတယ်ဆိုကြောင်ငါပြောတာအဲ့လိုမျိုးတစ်ဖက်ကနေပြီးတော့ပြောရတာကိုနားမလို့ပြန်ပြီးတော့ပြန်ပြောစေခြင်းသဘောရှိမယ်ဆိုရင် sorry ဆိုတဲ့စကားပြောရရှိပါတယ်ဒါပေမဲ့အတန်းတော့မြင့်ပြရမယ် sorry လုံးဝလည်းနောက်တစ်မျိုးရှိပါသေးတယ် sorry ကိုမပြောခြင်းဒါတော်တော်များသိရစကားရှိပါတယ် pardon အတန်းမြင့်သွားပြီနော်လုံးဝလည်းဘာလဲ what အတန်းမြင့်သွားတယ်ကအောက်ကမေးဖို့မဟုတ်တော့ဘဲနဲ့ use စကားပေါ့နော် I didn't catch what you said ခင်ဗျားပြောတာကိုကျွန်တော်နားမလည်လိုက်ပါဘူး I didn't catch what you saidတော့ဒီစကားကတော့ sorry ကိုမပြောချင်ဘူးဆိုရင်လုပ်ငန်းခွင်မှာဆိုအဲ့စကားပြောလို့လည်းရတယ်။အော်ဒီပုံစံတိုင်းပဲနောက်တစ်မျိုးရှိပါသေးတယ်။တစ်ဖက်လူကစကားပြောနေတယ်။စကားပြောတဲ့ခါမှာဆိုဖြတ်ပြောတာမျိုးလည်းရှိပါရဲ့။အခါလေးရတော့နော်။အဲ့တော့အဲ့လိုမျိုးဆိုလို့ရှိရင်တော့ဒီ sorry ကိုတုံးလည်းရှိတယ်နော်။ဟိုလူကပြောနေတန်းလန်းမှာပဲဖြတ်ပြလိုက်ပြီး sorry could you just say that last sentence again please?ထပ်ပြောမယ်နော် sorry could you say that last sentence again please ခုခင်ဗျားပြောရဲနောက်ဆုံးစကားကိုပြန်ပြောလို့ရမလားဆိုပြီးတော့စကားဖြတ်ပြောတဲ့ခါမှာလည်း sorry ကိုတုံးလေးရှိပါတယ်အဲနောက်တစ်ခု5 6 9ဆိုတာလေးပြေပါလိမ့်မယ်ဒါတွေကတော့ဖတ်ကြည့်လိုက်နားလည်ရပါတယ်နော်အခုတခါမေးခွန်းမှာပါတဲ့အကြောင်းအကြီးကအကြောင်းဟောဒီမှာစပြီးတော့ပြောပါမယ်တောင်းပန်တဲ့အခါမှာဆိုရှင်ဝန်ထဲစကားပြောတဲ့အခါမှာဆိုရင် sorry ပြင်တခြားစကားရှိသေးလားဆိုရဲမေးခွန်းဖြစ်ပါတယ်နော်အဲ့တော့ဒါအင်မတန်ကောင်းတဲ့မေးခွန်းဖြစ်ပါတယ်မေးခွန်းထုတ်သူကိုလည်းပဲချစ်ချူပါတယ်နော်အင်္ဂလိပ်စာကိုတကယ်တက်မြောက်ခြင်းနဲ့စူးစိတ်ရှိတယ်ဆိုတော့လည်းခံမှန်းလို့ရပါတယ်စူးစမ်းလေ့လာမှုလည်းဟိုလုပ်မယ်ဆိုတော့လည်းဆရာယုံကြည်ထားပါတယ်အားလည်းအားပေးခြင်းပါတယ်နော်အားပေးခြင်းတဲ့အတွက်ကြောင့်ပဲဒီ sorry ကိုဆရာအချင်းကိုခံပြီးတော့ဟိုအရှိကြီးဆရာရှင်းပြပေးနေတာပါနော်ဆိုတော့sorry ပြေတခြားတုံးနဲ့အခြားအတုံးတွေနဲ့ပါလဲဆိုတော့တခါလေးကြောက်လိမ့်မယ် oops အဲ oops ပါဆိုတော့ sorry ကိုပြောတာပဲနော်ဘာမှတုံးတယ်လဲဆိုတော့မတော်တဆတိုက်မိခိုက်မိသွားတဲ့ခါမှာဆိုရင်အဲမဲ့တိတ်ပြီးတော့လဲဟိုမနာကျင်မှုဆိုပါဆိုတော့တိတ်ပြီးတော့ထိခိုက်နေတာမျိုးတိတ်မရှိဘူးဆိုရင်တော့ခပ်ပေါက်ပေါက်သဘောနဲ့ပြောတဲ့စကားရှိပါတယ် oops လို့ပြောရှိတယ်နော်ဒါမှမဟုတ် hoops ဆိုပြီးတော့ပြောရမှာရှိပါတယ်နော်ဟုတ်တော့နှစ်မျိုးပေါ့နော် oops hoops ဥပမာဆိုပါဆိုတော့ coffeeခွက်ကိုယူလာတယ်။ပေါက်နည်းနည်းပေါက်ကြသွားတယ်။အဲ့ဒါဘယ်လိုလုပ်ရမလဲဆိုဘယ်လိုပြောရဲဆိုတော့ sorry ပြောလဲရပါတယ်။မပြောဘဲနဲ့ဆိုဘယ်လိုပြောဆိုတော့ oops I just spilled some coffee. I clean it up. coffee ရပေါက်ကြသွားတယ်။ငါတန်ရှင်းလုပ်လိုက်ပါမယ်။အဲဒီကိစ္စအားဆိုရှင်တိတ်ပြဲစူးစိုးဝါချိကိတ်နေတာကိုမရှိရဲ့အတွက်ကြောင့်ဒါ oops စကားကိုသုံးတာပေါ့။ဒါပေမဲ့လူကြီးလူကောင်းနေတဲ့အချိန်ပြီးတော့ကျွန်တော်တကယ်ပွဲလမ်းတွေမှာအခမ်းအနားကြီးကိုအကြည့်တကြလုပ်နေတဲ့အချိန်မှာပဲ coffee ကပေါက်ကြသွားမယ်ဆိုတော့ညမျက်နှာပြက်စရာဖြစ်လာပြီ။ဒီလိုမျိုးဆိုရင်တော့ oops စကားတော့မသုံးတင်ပါဘူးနော်ပုံမရှင်ကြည့်တဲ့စကားကသုံးတင်ပါတယ်အားဖြင့်အခုဆက်ပြောမယ့်ဟာလည်းအရက်သုံးစကားတစ်မျိုးပေါ့နော်ဟိုတစ်ခါလေးမှရုပ်ရှင်လေးမှဆိုရှားဖို့ပါလိမ့်မယ်နော် sorry ဆိုတဲ့စကားကိုမပြောဘဲနဲ့နော်တော့လို့ရှိပါသေးတယ် my bad ဆိုတာ bad ဆိုတာ bad bad ပေါ့နော်ဟာငါမှားသွားတာငါမကောင်းတာငါညံ့သွားတာအဲ့လိုပြောချင်တာခါကြတော့ဟိုပါတယ်အပေါ်မှာဆိုကြပါစို့ဟိုမိမိဘက်ကညံ့ဖြစ်သွားတာပော့ရော်သွားတာပြက်ကွက်သွားတာမျိုးဆိုရှင်တော့ my bad ကိုတုံးနေရှိပါတယ်အဲ့တော့ဟိုဖုန်းဆက်ဖို့တဲ့နံပါတ်ပေးလိုက်တယ်နံပါတ်ပေးတဲ့ခါမှာဆိုနံပါတ်ကအမှားကြီးပေးမိသွားရဲဆိုပါစို့နော်အဲ့ဒါမျိုးဆိုရှင်ဒါတုံးနေရပါတယ် oh I sent you the wrong link my bad တခြားတာမန်ဆိုဘယ်လိုပြောလဲဆိုတော့ I'm sorry I sent you the wrong link ဒါပဲပြောမှာပေါ့နော်ဒါပေမဲ့အခုကတော့ပုံစံပြောင်းသွားပြီ oh I sent you the wrong link my badအလေးနဲ့ထားစားလို့အမှားလေးတွေကြုံတဲ့ခါမှာဆိုပြောရမယ့်စကားတစ်မျိုးပါနော်အရသုံးစကား informal ဖြစ်ပါတယ်ဟုတ်နောက်တစ်ခုကတော့အရသုံးစကားမဟုတ်တော့ဘူးပို့ပြီးတော့နည်းနည်းလေးနက်မှုရှိလာပြီနော်စာစကားဆန်ဆန်ပြောလို့လည်းရတယ်နော်အလေးနဲ့ထားပြီးပြောရမယ့်ကိစ္စဥပမာကိုယ့်အထက်ရာရှိနေကိုစကားပြောရဲဆိုပါဆိုကိုယ့်ကြောင့်ဒီကိစ္စကမှားသွားတယ်ဆိုပါဆိုအဲ့ဒီခါကျတော့ပြောရဲစကားမျိုးနော် it was my fault that we didn't get to the airport on time လေးငွင်းကိုကျွန်တော်အချိန်မီမရောက်ခဲ့ပါဘူးအဲ့လိုမရောက်ခဲ့တာကျွန်တော်အမှားပါဆိုပြီးတော့ပြောတာမျိုးနော် my fault နောက်တစ်ခါပို့ပြီးတော့ကိုလည်းဒီ formal ဖြစ်တဲ့စကားပေါ့နော်ဒါကဘာလဲဆိုတော့ဒီအမှားလုပ်မိသွားတဲ့အခါမှာပြဿနာတက်သွားတဲ့အခါမှာဆိုရင်ဝန်ခံရတယ်
ဝန်ခံမှာဆိုရင်စာစကားပုံစံပိုးပြီးဆန်တဲ့စကားတစ်ခုကပါလေဆိုတော့ဒီကိစ္စအတွက်ကျွန်တော်တာဝန်ယူပါတယ်ဆိုရဲ I take full responsibility ဆိုတာဖြစ်ပါတယ်နော်ဒါကစီးပွားရေးလုပ်ငန်းတွေမှာသုံးတယ် professional ဆန်တဲ့အခြေအနေတွေမှာဆိုရင်ဒါကိုသုံးရပါတယ်နော်ခုနမျိုးကမှပါတဲ့အချက်ကအကြီးက point ကကြီးဒီဟာဖြစ်ပါလိမ့်မယ်နော်အဲ့တော့အထက်အရာရှိလက်ဖြစ်တယ်ဒါစီးပွားရေးလုပ်ငန်းပါတနာဘက်မှာလည်းစကားပြောရမယ်ကိုယ့်ဘက်ကလည်းအမှားရင်းဖြစ်သွားတယ်အဲ့ခါကျတော့ပြောတဲ့စကားက I take full responsibility for failing to train the employees properly ဝန်ထမ်းတွေကိုကောင်းကောင်းကြီးမလက်ကျင့်ပေးနိုင်ခဲ့တဲ့အတွက်ကြောင့်ဒီကိစ္စမှာကျွန်တော်မှားပါတယ်ကျွန်တော်ဝန်ခံပါတယ်ဒီအမှားအတွက်ကျွန်တော်တာဝန်ယူပါတယ်ဆိုရဲအတုံးတုံးမျိုးဖြစ်ပါလိမ့်မယ်နောက်သွားပြီးစီးပွားရေးလုပ်ငန်းတွေမှာဆိုလို့ရှိရင်professional ဆန်တဲ့အခြေအနေတွေရှိပါတယ်နော်အဲ့တော့တကယ်ချင်းစကားပြောတာမဟုတ်ဘူးအဖေအမေနဲ့စကားပြောတာမဟုတ်ဘူးဟောကို့အထက်ရချင်းနဲ့ကို့စကားပြောမှာ professional အရင်ဆန်တဲ့စကားမျိုးရှိပါတယ်အဲ့ဒီသုံးမယ်ဆိုလို့ရှိရင်တော့ my apologies ဆိုတော့သုံးတာရှိပါတယ်နော်သုံးမလား I apologies ဆိုပြီးသုံးတာလည်းရှိပါတယ်နော် my apologies သုံးမယ်ဆိုရင်ဒါ noun ဖြစ်သွားမယ် for ထည့်ပေးမယ်ဥပမာဆိုပါစို့ my apologies for keeping you waiting I'm running a little late today ခင်ဗျားကိုစောင့်ဆိုင်းနေကြရတာကျွန်တော်အများကြီးကိုပဲတောင်းပန်ပါတယ်ဆိုတဲ့စကားမျိုးဖြစ်ပါတယ်နော်အဲ့ဒါကိုပဲ verb နဲ့ပြောချင်တယ်ဆိုတော့ I like to apologize I like to ဆိုတာစာနဲ့ရေးမယ်ဆိုတော့ I would like to ပါပဲနော် I would like to ပေါ့အဲ့စကားသဏ္ဍာန်ပြောမယ်ဆိုတော့ I want ပေါ့နော် I want to apologize ဒါပေမဲ့အဖေအမေကိုတာသမီကနေပြီးတော့စကားပြောတဲ့အခါမှာဆိုရင် I want to apologize သုံးမယ်ဆိုရင်ပြဿနာမရှိပါဘူးအဲ့မင်းမိထက်ကအရာရှိတော့လေးစားမဲ့လူကို professional တော့မဟုတ်လဲ professional လောကလူကိုစကားပြောမယ်ဆိုလို့ရှိရင်တော့ I like to ဆိုစကားပို့ပြီးတော့ယဉ်ကျေးတဲ့တိမ်မျိုးစကားဖြစ်ပါတယ်အဆင့်မီတဲ့စကားဖြစ်ပါတယ် I like to apologize နောက်တစ်ခုက I like to apologize for how I reacted yesterday ဆိုတော့ဒီမှာဖော်ပြထားတဲ့နံပါတ်၄နဲ့နံပါတ်၅ဆိုရင် professional ဆန်တဲ့အသုံးလုပ်ဖြစ်တဲ့လုပ်ငန်းခွင်သုံး business english ဖြစ်ပါတယ်နောက်တစ်ခုကတော့ဗာလဲဆိုတော့ဟိုအရာသုံးစကားဖြစ်သွားပြီနော်အဲ့ရသုံးစကားမှာဆိုလို့ရှင်တော့ဟိုတကယ်ချင်းအတိုင်းဝန်တွေတကနားလည်ကြတာရှိတယ်နော်လုပ်ငန်းကမှမပြောတင်တဲ့စကားမျိုးတွေပေါ့နော်ဒါကဘာလဲဆိုတော့ mess up to screw up တဲ့စကားသူလည်းတောင်းပန်တာပါပဲနော် I can't believe I forgot your birthday မင်းမွေးနေ့ကိုငါမေ့သွားတာငါ့ကိုငါတော့မယုံနိုင်ကြပဲ I messed up ဒါစကားပြောတာကသူနဲ့စကားပါနော် mess up ဆိုတာငါတောင်းပန်ပါတယ်ဆိုတဲ့တည်းနော် I messed up မသုံးချင်နဲ့ I screwed up တုံးနဲ့တူတူပါပဲနော်အဘူတရာနေလေးလာလို့လည်းကောင်းတာပေါ့နော်အဲနောက်တစ်ခုကလည်းနည်းနည်းလေးအစစ်ဟိုပါပေါ့စာစကားဆံပါတယ်စာစကားဆံတယ်လုပ်ငန်းကမှာတုံးတဲ့စကားပါပြဿနာတွေရှိခဲ့တယ်အမှားတွေရှိခဲ့ပေါ့ယော့မှုတွေရှိရဲအဲဒီကိစ္စတွေကိုပြောဖို့လိုအပ်တာဖြစ်လို့မပြောခင်မှာဆိုရင်ကြိုတင်ပြီးတော့စကားခံတာရှိတယ်နော်အဲဒီပုံစံမျိုးမှာတုံးတယ်ဥပမာဆိုပါတော့အင်မတန်ဆိုးရတဲ့အခြေအနေကြီးကိုဟိုပြောရတော့မယ်နော်အဲပြောရတော့မယ်ဆိုတော့အဲကြောင့်မပြောခင်ညှိတန်းပြောတာပေါ့နော်ဘယ်လိုပြောလဲဆိုတော့I owe you an apology. I said some horrible things to you. နောက်တစ်မျိုးကပါလဲဆိုတော့လှုပ်တင်တာကိုမလှုပ်ခဲ့ဘူးနော်။ဒါမို့လဲမလှုပ်တင်တာကိုလှုပ်ခဲ့တယ်။အဲ့တော့အဲတောင်းပန်ရမယ်။တောင်းပန်တဲ့အခါကျတော့သူက should have ကိုတုံးတာလည်းရှိတယ်။ shouldn't have ကိုတုံးတာလည်းရှိပါတယ်ဟာ။ဥပမာကြည့်ပါ။ I shouldn't have taken your camera. ခင်ဗျားရဲ့ကင်မရာကိုကျွန်တော်ယူမလာခဲ့တင်ဘူးတဲ့။ယူမလာခဲ့တဲ့မှုဆိုဘာသာကသာပါတကယ်တော့ယူလာခဲ့ပြီးပါပြီမလုပ်တဲ့ကိစ္စကိုလုပ်ခဲ့ပြီး shouldn't have ဒီနေရာမှာ sorry ကိုမပြောဘူးတခြားဒီလိုစကားကိုသုံးပါလားပေါ့နော်ဒီလိုပဲမလုပ်တင်တာကိုဟိုလုပ်တယ်လုပ်တင်တာကိုမလုပ်ဆိုနောက်တစ်မျိုးကပါလဲဆိုတော့ should have ကိုသုံးတာဖြစ်ပါတယ် I should have asked you first ခင်ဗျားကိုကျွန်တော်အရင်မေးခွန်းထုတ်ပြီးတော့မေးရမှာနော်မေးခွန်းမထုတ်ပြီးတော့အခုလိုဖြစ်သွားတာပေါ့နော်ဒါမျိုးတွေက sorry ကိုပြောတယ်ရှောင်ရဲသွားတဲ့စကားလုံးတွေဖြစ်ပါတယ်နော်အထူးဥစ္စာကောင်းတဲ့စကားလေးပါအော်အချင်းစဲနဲ့ပတ်သက်ပြီးတော့ sorry ကိုပြောချင်တယ်ဆိုပါဆိုနော်အဲ့တော့ဒီအချင်းစဲကမှားတယ်ဟိုကျွန်တော်အချင်းကမှားသွားတယ်ဆိုပါဆိုပြောချင်လို့ရှိရင် I was wrong it was wrong that was wrong of me ဆိုတဲ့စကားတွေသုံးလို့ရှိပါတယ်ဟမ် example I gave you the silent treatment and that was wrong of me ခင်ဗျားကိုကျွန်တော်က silent treatment ပေးမိပါတယ်တဲ့ silent treatment ဆိုတာဘာအဓိပ္ပာယ်ပါလဲဆိုတော့သိစိတ်နေတာဒီညပြေစကားပြတ်မပြောဘူးဆိုတဲ့ပြင်နော်အဲ့လိုစကားပြတ်မပြောမိတာကကျွန်တော်တောင်းပန်ပါတယ်ဝမ်းနည်းပါတယ်စိတ်မကောင်းဖြစ်ရတယ်ဆိုတော့အဲ့လိုမျိုးပြောမယ်အစား that was wrong of me ဆိုစကားကိုသုံးပါပါတယ်နော်အဲ့ဒါမှတ်သားတင်တဲ့စကားစာလေးပါနောက်တစ်ခုကတော့ ashamed ဆိုစကားကျွန်တော်အပြုမှုတဲ့ကျွန်တော်အရှက်ရမိပါတယ်ဆိုတဲ့စကား sorry နဲ့တူတူပါပဲနော် I've been playing you around the house at all
I'm ashamed of my behavior. The aim of aim, who can say that? But the video, no, I could allow my bama go makuni pene mabu, my apimudenga, say ami bade, and I've been sorry to say how to pure jinaba. Sazagas and another not Mioshi bade, truly regret. Now, by the law, no man title of the Mahobene. I truly regret my offensive comments. You get the Baba Mati, or not? Palace are sorry, not sorry, so I may use the Kalyoshi machine, and then Kede, the Kaja, Tainuria, the Chinima, the Chao Chadame, Palace or sorry, not sorry, so I may be Nanda, Miami, Draco, Akura, Saint Compia, eh, Sri Jambona. And I do Lidia, oh, sorry, Nepatali, Buddha Lidi Bona, Lila Messi, Epidago Pio Zaleco Mare, Chebia Mushi, Taime, Tidisia Lilaba, Snidia Lilaba。 Lila bila ko pian atou cha ba ko sia ga a chan pi lai ba le